ကိုလုံးမြင့်တဲ့ကြော်ကြီးနဲ့တော့တွေ့ပြီပေါ့ကွာ။ဒီလိုកောင်မျိုးတွေကចញ្ញានានៗပညာပေးတော့မှတ်သွားမှာเนาะ။နင်းသားဒီမှာမြန်မာလိုရစ်ဆောင်နေတယ်เนาะ။ငါလည်းအင်္ဂလိပ်လိုမရက်တတ်ပါဘူး။အင်္ဂလိပ်လိုတောင်းကြလေ။ဒါမျိုးလေ။ဟိုအချိုးစားကတော့လည်းပြည်တယ်เนาะ။အိုးအရေးတွေဟာတော့သဖတ်နေပါလားဆိုတော့မှတွေ့ပြီ။ The idea not to need to go go ကိုမျိုးဆိုလူပေါ့။အားလောက်ကိုလေထောက်လဲလိုက်တယ်လို့ထက်ချက်မကွာလေလိုက်မြာကြာတော့လေလူကနေရထိုင်ရစိတ်တီချင်းချုပ်လာမြာအေးနင်းခဏခဏပြောနေအဲ့ကိုလုံးမြင့်ဆိုရဲကောင်ဟဲ့ကိုလုံးမြင့်မဟုတ်ပါဘူးကိုကိုအုံးမြင့်မှာဟာကိုကိုအုံးမြင့်ဟဲ့လားနာမည်ကလည်းရှင်းလိုက်တာဟာယောက်ျားလေးအဲ့လိုနာမည်ရှင်းကတိတ်မုန်းတာဟာနင်းကိုခဏခဏစိတ်ဒုက္ခလိုက်ပေးနေတယ်ဆိုတော့အဲ့ကောင်ကရှင်းမှာဖြစ်မှာဟာဖြစ်ပါမလားနင်းဘလားနဲ့နင်းဘလားပိုးဟကိုနင်းနဲ့မြောက်ထားတော့လောက်ပဲရှိရဒါဆိုအဲ့ကောင်ငါထက်ဘလတ်တောင်းနေမှာလားတူလဲအိမ်မြောင်နှစ်နဲ့မြောက်ထားတာတော့ရှိပါလေ။ဟာ။အဲ့လောက်နဲ့တော့တက်မလာနဲ့။အဲ့ကောင်ကရှင်းပဲနေလိုက်ခဲ့လား။လာလိုက်ခဲ့လား။လာလာဝင်လာလာမှာ။ဟေးလာပြီဟဲ့။လာမြင်လာ။ဟဲ့။ဘာမှလည်းနေရကိုလုံးမြင်။ငါလိုက်ရနေမှသူပုံနေရမှာ။ဟဲ့။ခါတိုင်းဆိုရင်လေငါအနောက်ကနေအရေးလို့တကားကောက်လိုက်နေတာ။ငါအရေးကမှနေရေးထဲရောက်သွားရင်ပျောက်သွားသေးတယ်။ဒင်းရလေနေပူပူမိုးရရတောက်လျှောက်လိုက်နေ။လူချင်းရှာမရဘူးလူချင်းလက်တကန်းနဲ့အေးငါလက်တကန်းမှရှိတော့ငါလက်သီးသားမိပြီးတော့မှတ်လိုက်တော့ဟမ်နော်ဟမ်ဟဲ့ချိုးချိုးပါလေဟိုမှာဟိုမှာဟုတ်တယ်ငါတို့ကြောပေးပြီးရက်နဲ့ပြောက်တွေ့လာတွေ့လေအေးအဲ့ဒါကိုကိုအုံးမြင့်မယ်သိကြလားအေးအေးကိုလုံးမြင့်နဲ့ကြော်ကြီးနဲ့တော့တွေ့ပြီပေါ့ကွာဟဲ့ဟမ်နေအလောင်းကောက်ကိုပြင်ထားလိုက်တော့ကြံကြောင်းကြီးသွားဝယ်ထားလိုက်သွားဟဲ့ချေလုံးလုံးနေဖြစ်ကုန်နေမယ်ချင်းချောင်းရုံလောက်ဆိုရပါပြီဟာနင်မသိပါဘူးဟာဒီလိုកောင်မျိုးတွေចញ្ញានានៗပညာပေးတော့မှတ်သွားမှာเนาะနင်သားဒီမှာမြန်မာလိုရစ်ဆောင်နေတယ်เนาะငါလည်းအင်္ဂလိပ်လိုမရက်တတ်ပါဘူးအင်္ဂလိပ်လိုတောင်းကြလေတောင်းကြလေဟိုအချိုးစားကတော့လည်းပြည်တယ်เนาะအိုးအရေးတွေဟာတော့သဖတ်နေပါလားဆိုတော့မှတွေ့ပြီโอเคว่ะวันละอปิซ้วยบีโซบิตะกอนซ้วยเล่ได้เฉยมาเลยตะกอนต้วยมาวะทาอินเดียแมนยูอินีขึ้นนี่แหละฮ่าเนี่ยแหละฮะแมนยูแฟนจริงๆงาบลูโทยมาเลยตะเยหนีต้วยเยเยหนีเด้เลยだใบแม่เลยฮะตะกอนคุ้มแม้เมยไล่เลยฮะบ่เมยไล่ตาเนี่ยบ่เลยเมจาญูบ่จะไล่น้องเสร็จตาเลยซุเมยไล่ตาแมนยูทีมมาเมปูโจ่ใจส่งเลยลงเมยไล่ตาโอ้ไอ้มาโรนี่เด้เปียไอ้มาแช่เปาะว่ะเก๋ๆๆใช่เลยပြဘာဆက်ဖြစ်အဲ့လားပြဘာဆက်ဖြစ်ဘာဆက်ဖြစ်ရမှာလဲဒီကောင်ကလက်ပိတ်ဆိုင်ခေါ်သွားတယ်တယောက်မျက်နှာတယောက်ကြည့်ပြီးတော့တင်းနာတာဟာဘာမှတော့လေပြောတော့လေကြီးမိုးကြီးနဲ့လောင်းကောက်ဖို့ကျန်ကျောင်းကြီးဝေထားဟုတ်တယ်ပြောမိတယ်လေပြောမိတယ်လေအေးလေပြီးတော့နေရောက်ဖားနဲ့ပွားပြောနေတယ်ပွားပြောနေတယ်လေနင်ပြောနေပြောနေနင်ဟုတ်ရဲ့လားဆိုက်တယ်ဆိုက်တယ်နော်ဆိုက်တယ်ဖုန်းဆက်လိုက်ရဆက်လိုက်ဆက်မယ်နော်ဆက်ပါကြိုက်ပြီလေငါကြောက်တယ်တယောက်မှမရှိကြိုက်ပြီကြိုက်ပြီကြိုက်ပြီเอ้กูก็ออมเหรอเอ้งาว่าจอยเอ้เอ้มามาแล้วแคปเปลแล้วมาฮอไดเซ่นเลยล่ะกัวยอแคปเปลแล้วอ่ะดิตะไนเซ่นมาถ่ายนี่ดิเอ้โอ้ลาเกลีซะไอ้โหมาเมยยอดิเอ้ลาไปๆๆไปดิดายอดิเอ๊ะนี่ตะเกยซะเลยล่ะซะเลยดิบาเฮ้ลูกดิบาเฮ้ละไอ้กองฮอดิดายอดิดิกองวินเหมเลยสกายเปียวจาเมเลยตะเกยล่ะมาล่ะตะเกยล่ะมาบ่ดิดายอดิยอดิตะเกยไหนตะเกยไหนตะเกยไหนโอ้จันทุโอ้เฮ้จันทุจันทุใครจะมาจันทุลงมาพี่จันทุลงมาพี่จันทุลงมาพี่ตะเกยดิบ่
อะไรจิ้มจิ้มยังไม่ได้เนี่ยใส่เงี้ยมองลูกอันนี้เพี้ยนอยู่งาท้อเพี้ยนมาพี่งาท้อเพี้ยนมาพี่ไหมขนาด